ယုံကြည်သူတမာချံအနတ်ဖွင့်ချံရှင်မတဲ့ခွင့်ချံအခန်းကြီး30ခါခွေတပည့်တော်32ပါခေါ်ယူခြင်းခန်းကြီး30ခန်းငယ်တင်ပါလေအငယ်1အခန်းကြီး9နောက်ဆုံးကျမ်းပိုက်တွင်ကောင်းရင်သိမိသူများပုံမစေလုတ်ပေးဖို့တပည့်တော်များအားဆုတောင်းခိုင်းသည်ထိုဆုတောင်းချက်အတိုင်းယုံကြည်သူများကိုယ်တိုင်သွားခြင်းကြပုံရသည်ထို့ကြောင့်သခင်ယေရှုကတပည့်တော်12ယောက်သာရွေးချယ်လိုက်သည်သခင်ပြားကယုံကြည်သူအားလုံးကိုခေါ်ပါသည်ထိုယုံကြည်သူများထဲမှဤသွေးလလူများထံသို့တာနာပြုဖို့လူများကိုတည်တံ့ရွေးကောက်သည်ထိုသူများသည်လူထုပရိသတ်ထံသို့သွား၍အနာရောဂါကင်းခြင်းပေသည်နှစ်ဆိုးများမကောင်းဆိုးဝါးများနှင်ထုတ်ပေသည်ဤနေရာတွင်သခင်ယေရှု၏ထူးခြားသောတကားကိုတွေ့ရသည်အံ့ဖွယ်မှုလက္ခဏာတစ်ခုများကိုတပည့်တော်များသို့လက်ဆစ်ကမ်းပေးနိုင်သည်ထို့သောတပည့်တော်များမှမူထက်ဆင်မပေးနိုင်တော့ပါအငယ်1မှ4ထိုတပည့်တော်12ယောက်မှာအောက်ပါတို့ဖြစ်သည်1ရှိမွန်ခေါ်ပေသူအရှင်အဟုန်ကောင်းသည်စေတနာတတာထက်တန်သည်ချစ်ခင်ဆုံးမသည်ခေါင်းဆောင်အဖြစ်မွေးဖွားသူဖြစ်သည်2ပေထရု၏ညီအိန္ဒြေသခင်ယေရှုနှင့်ပတ္တိဆိုင်ယောဟန်ယောခန်းကြီး1ခန်းငယ်36မှ40ပေထရုနှင့်သခင်ယေရှုမိဖတ်ချိတ်ဆက်ပေးသူဖြစ်သည်လူများကိုသခင်ယေရှုထံပို့ဆောင်ပြီးမှမိမိအလုပ်ကိုဆက်လုပ်တတ်သူဖြစ်သည်ဇေဘေဒဲ၏သားယာကုပ်နောင်တွင်ဟေရုဤကွယ်မြတ်ခြင်းခံရသူတမန်တော်ခန်းကြီး12ခန်းငယ်1တပည့်တော်12ယောက်တွင်ပထမဦးဆုံးမာတုရအသေးခံသူဖြစ်သည်4ယာကုပ်၏ညီယောဟန်သခင်ယေရှုချစ်တော်တပည့်တော်ဖြစ်သည်ရှင်ယောဟန်ခရစ်တော်ဝင်ရှင်ယောဟန်ဩဝါဒစာပါတုသဆောင်များနှင့်ဗျာဒိတ်ကျမ်းရေးသားစီရင်သူဖြစ်သည်၅ဖိလပိနတ်သနီလကိုယေရှုထံပို့ဆောင်သောဗေရှိဒသားဖြစ်သည်တမန်တော်ဝတ္ထုတွင်ပါဝင်သောအင်္ဂလိပ်စာဖိလပိမဟုတ်ပါ၆ဘာတော်လမယ်နတ်သနီလနှင့်အတူတူဟုယူဆရသည်သခင်ယေရှုကလှေစာခြင်းနှင့်ကင်းသောဣသရေလူစေယောသစ်ခန်းကြီး49ဟုခေါ်သူဖြစ်သည်ခနဲတောမခေါ်ဒေတာမန်အမဟုအတိတ်ပဲရသည်တန်တရာတောမဟုလူသူများသည်သူ၏တန်တရာစိတ်ကြောင့်သခင်ပြားကိုဝင်ချတောင်းပန်ရသည်ယောခန်းကြီး20ခန်းငယ်20ရှင်မတဲ့အခွန်ငန်းဟောင်းရှင်မတဲ့ခွင့်ဉာဏ်စီသာသူဖြစ်သည်ကိုအလဖဲဤတာယာကုန်သူကြောင့်စိုးစင်းမြတာတည်ရသည်30တတဲခေါ်လီပဲယူဒလူမျိုးယာကုပ်ဤတာလူခန်းကြီး6ခန်းငယ်16ဖြစ်သည်ယောခန်းကြီး14ခန်းငယ်21တနေရာတွင်သူနာမည်တွေ့ရသည်17ကာနုနေတာရှိမုံလူကားခန်းကြီး6ခန်းငယ်15တွင်ဇေလုခေါ်သည်12ယူဒရှိကာယောသခင်ယေရှုအားသက်စာပေါသူတပည့်တော်များသည်ပြင်းများအသက်20ရွယ်လူပြိုလူရွယ်များဖြစ်ကြသည်လူငယ်လူရွယ်များသည်ဖြက်လက်တန်ဆွဲသောအရေးချင်းရှိသူများဖြစ်သည်ဘဝတစ်ခုလုံးသခင်ယေရှုထံသို့ပုံဝတ်သူများဖြစ်သည်ကာငယ်ဤသွေးလာများထံသို့သာသနာပြုခြင်းခန်းကြီး30ခန်းငယ်5မှ33အငယ်5မှ6သခင်ယေရှုကတပည့်တော်များဤသွေးလာအိမ်များသို့သာဝင်ရန်အထူးမိန့်မှလိုက်သည်ဤစီလိုခြင်းကိုလူခန်းကြီး30ခန်းငယ်1တွင်ဖော်ပြသောတပည့်တော်80ဆင်းလို့ခြင်းနှင့်မယောနှောစင်လိုပါမှတဲ့ခန်းကြီး28ခန်းငယ်19မှ20တွင်ပါရှိသောမဟာစီစားချက်နှင့်လည်းမတူပါဘုရားသခင်နိုင်ငံတော်တိလူဤကြောင့်ခရီးတူဟောပြောခိုင်းခြင်းဖြစ်သည်အချုပ်မိမာချက်များသည်ကာလစဉ်ဆက်တင်မြဲသည်ဤခရင်သည်ယာယီစီကိုင်းချက်ဖြစ်သည်လူခန်းကြီး22ခန်းငယ်35မှ36မိမာလိုက်သည်မှာရှမာရိနှင့်တပါးမျိုးသားများအိမ်ထဲသို့မဝင်ကြနှင့်ဤသာသနာခရီးအဓိကသတ်မှတ်ချက်မှာပျောက်တော်သူဖြစ်သည်ဤသွေးလာများ၏အိမ်ထဲသို့ဦးစားပေးဝင်ရန်ဖြစ်သည်အငယ်9ဟောကြားရမည့်သတင်းစကားမှာဘုရားသခင်နိုင်ငံတော်တည်လူနေသည့်အကြောင်းဖြစ်သည်အကယ်၍လက်မခံခြင်းပဲကြလေတီးခံခွင့်လွတ်စရာအကြောင်းမရှိနိုင်ငံတော်တည်ထောင်မှုရန်အရှင်သခင်ကြွားရောက်တော်မူပြီးထို့ကြောင့်လက်ခံမီလာငင်းပယ်မီလာဆုံးဖြတ်ရမည်အငယ်ရှိတပည့်တော်များသည်သတင်းစကားဟောပြောမှုအသေးသေးထောက်ခွာသွားကြပြီးသတင်းစကားဟောပြောလျက်ဖျားနာသူကိုကြမ်းမာစေသည်ကိုယ်နူနာတဲ့များအားယောဂကင်းစေသည်နတ်ဆိုးဆွဲသူများကိုနတ်ဆိုးမောင်းထုတ်ပေးကြသည်ယူဒာများသည်နှမိတ်လက္ခဏာမြင်မှယုံတတ်ကြသောကြောင့်ထိုတကူလက္ခဏာများကိုသခင်ပြားကတပည့်တော်များထံပေးလိုက်ခြင်းဖြစ်သည်သခင်ပြားကဘုံတကူပေးလိုက်သောကြောင့်တပည့်တော်များသည်အမှုတော်ထမ်းဆောင်ရာတွင်ဆွဆွဲခြင်းမခံရကြခရစ်တော်ပြုတော်မူသည့်အတိုင်းအဖိုးကမယူဘဲကောင်းကြီးမင်္ဂလာပေးကြသည်အငယ်9မှ10ထိုခရီးစဉ်အတွက်တကူတကပြင်ဆင်စရာမလိုဤသွေးလာလူမျိုးထံသို့တရားဟောပြောပြီးသောအခါယူဒာလူမျိုးများကကျင်းဝင်းထောင်းပန်လည်မည်
ထို့ပြင်ရွှေငွေကြီးနဲ့ထဲစရာအိအင်းဒီနဲ့ထဲဖဏနဲ့တောင်းဝင်းယူစရာမလို့အပူဖဏနဲ့တောင်းဝင်းမယူရဘူးဆိုခြင်းမှာသုံးလစားဖဏနဲ့တောင်းဝင်းကိုသာယူဆောင်ခွင့်ပြုသည်မာခန်းကြီးချောင်းကငယ်ရှိတနေ့စာဟုတနေ့စာအစဉ်ပြေသွားမှာပါဟုဆိုလိုခြင်းဖြစ်သည်အငယ်၁၁တဲကိုဘူးအိမ်မီတို့စီစဉ်မင်းနီမြူရဲသူဝင်သည်နှင့်တပြိုင်နှင့်ထိုက်တန်သောအိမ်ကိုလိုက်ကြည့်ရမည်တပည့်တော်အားလက်ခံသူသည်တခင်များကိုလည်းလက်ခံသူဖြစ်သောကြောင့်တည်င်းစကားဟောပြောရမည်အခြားအိမ်လိုက်လံရှာဖွေခြင်းလန်းတလားခြင်းမလုပ်ရထိုးမြုံမှမထွက်မချင်းထိုးတိုင်တဲ၌သာတဲကိုရမည်ထိုးထက်စိန်ကြသောအိမ်ကိုမရှာရအငယ်၁၂မှ၁၄တပည့်တော်များကိုလက်ခံသောအိမ်အားကောင်းကြီးမင်္ဂလာပေးရသည်မိသားစုခင်မင်မှုအဲဝန်ကြည်ဝင်မှုကိုလေးစားရသည်အကယ်၍တပည့်တော်များအားငင်းပယ်လေထိုအိမ်သည်ဖျားရှင်ငြိမ်သက်ခြင်းနှင့်မထိုက်တန်သောသူဖြစ်သည်ထိုများသာမကဘုရားသခင်၏စိတ်တော်နှင့်မထိတွေ့သူများဖြစ်သည်ထို့ကြောင့်အိမ်မထွက်ခွာသည့်အခါဘုရားသခင်၏စိတ်တော်နှင့်မထိတွေ့သူအထိမ်းမှအဖြစ်ခြေထောက်ဖုံးခါခဲ့ရသည်တပည့်တော်များအားငင်းပယ်ခြင်းသည်ကိုတော်ဘုရားငင်းပယ်ခြင်းဖြစ်သည်အငယ်၅ထို့သောသောအိမ်သည်တရားစီရင်ရာနေတွင်သောတော်နှင့်ဂေါမောရမြို့တက်ဆိုးဝါးသောအရာသာမိဆန်းကြရမည်ဆိုလိုသည်မှာငရဲပြီရွာလာကြမည်တနည်းအားဖြင့်အခြားသူများထက်ပိုမိုအရာသာဆိုမည်အငယ်၆တပည့်တော်များအားဝမ်းမလွင်လယ်တွင်လွတ်ထားသောသူတကယ်သူဆေးလွတ်ခြင်းဖြင့်ဘေးပတ်လည်တွင်အမဲဖြတ်မိသူများစောင့်မျှော်နေကြကြောင်းတတိပေးလိုက်သည်ထို့ကြောင့်မွေးကဲ့သို့လိမ္မာပါနေရမည်အနိယဒုက္ခပေးမိသူများကိုပါနှက်စွာရှောင်ရမည်ဂျုံကဲ့သို့တိမ်မွေး၍သူများကိုဒုက္ခမပေးရဖြောင်းမဆင်ကြခြင်းဝိယုံဖြင့်ကြားရောက်မိဘေးရန်ကိုကာကွယ်ရမည်အငယ်၁၇မယုံကြည်သူယူရများ၏ဘေးရန်ကိုလည်းတတိပေးထားသည်ရာဇဝတ်တရားယုံသို့တရားဆွဲဆိုနိုင်သည်တရားစရတ်သို့ခေါ်၍ယမထာချင်းလုံးဖြင့်ရိုက်နှံနိုင်သည်ထို့ကြောင့်အယတ်သားနှင့်ဘာသာရေးသမားနှုတ်စလုံးကိုရှော့မတော့ကြဖို့မှားလိုက်သည်အငယ်၁၈ယေရှုနာမတော်ကြောင့်ရှင်ပြန်၏အစိုးရမင်းများရှိသို့ရောက်ရှိနိုင်သည်ထို့တော်လည်းစိုးရင်စရာမဟုတ်လူ၏မကောင်းသောစိတ်တဘောအကျဉ်းစီများကိုဘုရားသခင်အောင်မြင်ထားပါသည်လူသည်စိုးညစ်ခြင်းတဘောရှိ၍ဘုရားရှင်သည်အောင်မြင်ခြင်းနိလန့်ဖြစ်သည်တပည့်တော်များသည်အုပ်စိုးသူမင်းနှင့်တပါးမျိုးသားများအပေါ်တွင်ပုံသက်တည်ကောင်းပြသရန်အခွင့်အရေးတူရရှိသူများဖြစ်သည်ဖျားသခင်သည်အရာခတိန်ကိုကောင်းစေခြင်းသည်ခရိယံများသည်အုပ်စိုးသူမင်းများ၏ဖြစ်စဉ်မှုတန်ကိုမရှုမလခံကြရတော့လဲလှက်စာချီတုတ်ပြန်ခြင်းမပြုရအငယ်၁၉မှ၂၀တရားယုံတရားခွင်ရောက်သောအခါမိသူလျှောက်လဲရမည်နည်းဟုတွေးဖို့စရာမလိုပါဖျားသခင်၏ဝိညာဉ်တော်ကဉာဏ်ပညာပေးပါလိမ့်မည်အမှန်စကားသာဆိုလိုက်ပါခရစ်တော်၏ဘုန်းတော်ထင်ရှားပါလိမ့်မည်ထို့သောအစွန်းနှစ်ဖက်ရှောင်ရန်အပိုင်ငယ်၁၉ကတတိပေးထားသည်ပထမအချက်မှာရှင်းရှင်းဝေးဝေးကြိုတင်ကြံစည်စရာမလိုဒုတိယအချက်မှာယနေ့ခေတ်ကာလသည်ယုံကြည်သူများနှင့်မသက်ဆိုင်ဆုတောင်းခြင်းဖြင့်ဖျားရှင်၏သွန်သင်ချက်ကိုစောင့်မျှော်နေရမည်အထူးကပြောရမည့်အချက်မှာဖျားသခင်ပေးသောဉာဏ်ပညာအတိုင်းပြောဆိုရန်ဖြစ်သည်ထိုသူတို့၏နှုတ်ပတ်ဆက်ကိုဖျားသခင်၏ဝိညာဉ်တော်ကဗိသိက်ပေးထားပါသည်အငယ်၂၁လိန်လဲလဲစားခြင်းနဲ့သစ္စာပေါခြင်းနဲ့ကြုံရမိကြောင်းတပည့်တော်များကိုတတိပေးထားသည်ညီကိုချင်းချင်းတရားဆက်ဆိုကြမည်ဖခင်ကသားကိုသစ္စာပေါမည်သားလူများကလည်းမိဘများကိုပုံကန်ချားနာကြမည်မိဘများကိုရံပတ်ပြုသိစေကြလိမ့်မည်ထို့ကြောင့်ကိုဂျေစီမာကူလေးကဤသို့ရှင်းပြထားသည်ယုံကြည်သူများသည်လောကသားများ၏မုန်းသီးခြင်းခံရသူများဖြစ်သည်အစေခံသည်သခင်ထက်ယန္တုထာမကောင်းသောမျှော်လင့်ချက်မျှော်ကိုရမရှိပါအကယ်၍လက်ဝါးကားတိုင်းသည်ကောင်းကျိုးမပေးဘူးဆိုလေတပည့်တော်များသည်လည်းကားတိုင်းထမ်းစရာအကြောင်းမရှိဆူကြောက်တတ်တတ်ဆိုရင်လူသားများအတွက်လည်းအကျိုးမရှိလောကသားများ၏မုန်းတီးမှုခံရခြင်းသည်ခရစ်တော်၏နာမတော်၌မှန်လျှင်မုန်းတီးကြပါစေသခင်ပြားကအဖို့အခဆုလက်ဆောင်ပြန်ပေးပါမည်အငယ်၂၂မှ၂၃တပည့်တော်များသည်လူများ၏မုန်းသီးခြင်းခံကြရမည်ထို့သောအဆုံးတိုင်အောင်တည်ကြည်သူသည်ကယ်တင်ခြင်းသို့ရောက်လိမ့်မည်ဤနေရာတွင်ဆင်းရဲဒုက္ခကိုဆွေးရှည်စွာသီးခံနိုင်သူသည်ကယ်တင်ခြင်းရရှိမည်ဟုနားလည်ရသည်ထို့သောဆွေးရှည်သီးခံခြင်းရှိလျှင်ကယ်တင်ခြင်းရရှိမည်ဟုမဆိုလိုကယ်တင်ခြင်းသည်အဖို့စားနာမပါယုံကြည်ခြင်းကြောင့်အခမဲ့ဖျားရှင်ပြီးသောလက်ဆောင်အေခန်းကြီးနှင့်ခန့်ငယ်ရှိမှကိုဖြစ်သည်ခရစ်တော်ကိုယုံကြည်သူများသည်ခန္ဓာကိုယ်သေးခြင်းမှလွတ်မြောက်မည်ဟုဆိုလိုခြင်းလည်းမဟုတ်ပါယခင်ကျမ်းပိုက်တွင်အချို့တပည့်တော်များတည်ကြရမည်ဟုဆိုထားပါသည်ရှင်းရှင်းပြောရလေဆေးရှင်သီးခံသူသည်ကြုံတွေ့ရသောအခက်ခဲကိုလွတ်မြောက်နိုင်မည်ဟုနားလည်ရသည်ညင်ပန်းနှိမ့်ဆက်မှုကိုအဆုံးတိုင်အောင်သီးခံနိုင်သူများသည်တကယ်ယုံကြည်သူများသာဖြစ်သည်တမန်ကျမ်းစာတွင်ဝေးကွာလာသောအနာဂတ်ကိုရုပ်ထည့်ပေါ်ထွန်းလာနိုင်သည်ဟုဘုရားသခင်၏ဝိညာဉ်တော်ကဖ
ဖော်ပြထားသည်ပရော့ဖက်ပြုချက်များသည်ကာလအချိန်တန်ကြာမှပြည့်စုံသည်လည်းရှိသည်ဥမာအဖြစ်သခင်ပြဒုတိယအချိန်ကြွားလာမည်ကြောင့်ကိုရှင်းပြချက်မပါရှိပဲဂျမ်းမိုက်တိုလင်းတွေသာဖော်ပြသည်ဟေရှာခန်းကြီး50နှင့်ခန်းငယ်14မှ15မိခါခန်းကြီး9ခန်းငယ်1မှ4ကျမ်းပိုက်ကိုယခုအငယ်22 23တွင်ကူးပြောင်းထားသည်တပည့်တော်12ပါးအားဘေးဒဏ်ကြီးကာလတွင်ဆင်းရဲဒုက္ခခံရမည်ကြောင်းထိုကာလ၌သက်စာရှိစွာယုံကြည်သောယူဒလူများလည်းရှိကြောင်းသတိပေးထားသည်စုံစမ်းခြင်းအကြောင်းကိုပထမအကြိမ်ကြွလာခြင်းမှဒုတိယအကြိမ်ကြွလာခြင်းသို့ခွန်ကူးသွားသည်အပိုင်ငယ်23သည်လည်းတပည့်တော်12ပါးကိုယဉ်ညွန်းခြင်းဖြစ်သည်တမျိုး၌သင်တို့ကိုညင်ဆဲလေတမျိုးတို့ပြေလော်ဟုမိန့်မာထားသည်မင်းဆိုမင်းညစ်တုံးစပိုင်စနစ်အောက်၌ခရိယံများလွမြောက်လံမရှိတာဝန်ထမ်းဆောင်နေစဉ်အနယံမှသိမ်းရှောင်ခြင်းသည်မမပါဆက်လက်၍ဤသေးလာမျိုးရွာရှိသည်များတို့ကိုသင်တို့လက်လံ၍မကုန်မီလူသားသည်ကြွလာလိမ့်မည်ဟုမိန့်မာထားသည်ဤကျမ်းစကားမှာတပည့်တော်12ပါး၏သာသနာခီကိုဆိုလိုခြင်းမဟုတ်ပါအဘဲကြောင့်ဆိုသောလူသားတော်သည်တပည့်တော်များအလယ်တွင်ရောက်ရှိနေပြီဖြစ်သည်တချို့ကျမ်းစာပညာရှင်များက AD 89တွင်ယေရုရှလင်ပျက်စီးမည်ကြောင်းဖြစ်သည်ဟုဆိုကြသည်ဤနေရာတွင်လူသားတော်ရောက်လာမည်ကြောင်းနှင့်ပတ်သက်၍အသေးချာပြောရန်ခက်ခဲသည်ဒုတိယအချိန်ကြွလာခြင်းနှင့်ပုံမူနှိဆက်သည်ဘေးဒဏ်ကြီးကာလတွင်သက်စာရှိသောယူဒယုံကြည်သူများသည်နိုင်ငံတော်ထဲသို့ဝင်ကွေးရကြမည်ဤသေးလာမျိုးကြီးပြည်ရွာအနှံ့သို့အင်းဝကလေးတည်မရောက်မီရန်သူများအနိုင်ယူ၍နိုင်ငံတော်တည်ထောင်ဖို့သခင်ယေရှုရောက်လာမီအပိုင်ငယ်23နှင့်မခန်းကြီး24ခန်းငယ်14သည်ဆန့်ကျင်နေပုံရသည်ဤကျမ်းပိုက်တွင်ဤသွေလာမျိုးကြီးများအားလုံးသို့လဲ့လဲ၍မကုန်မီလူသားတော်ရောက်ရှိလာမည်ဟုဆိုသည်သခင်ယေရှုဒုတိယအချိန်မှကြွလာမီကမ္ဘာအနှံ့သို့အင်းဝကလေးတည်ရောက်ရှိမည်ဟုဆိုထားသည်အသေးချာစဉ်းစားလေးမဆန့်ကျင်ကြပါအင်းဝကလေးတည်ကောက်ကိုလက်မှတ်ခံခြင်းတော်သူတတိုင်းမှာအပါလူမျိုးတိုင်းသို့ကြားသိစေရမည်ဟုဆိုလိုခြင်းဖြစ်သည်တို့တော့ထိုသတင်းစကားကြားပြောသူများသည်ဤသွေလာလူတိုင်းသို့ဟောပြောခြင်းမရှိခင်ညင်ပန်းနှိမ့်ဆက်မှုကိုခံရခြင်းဆင်းရဲဒုက္ခရောက်ခြင်းကြောင့်အခက်ခဲအဟန့်အတာကြုံကြမည်ထို့ကြောင့်ဤသွေလာမျိုးကြီးတိုင်းသို့မရောက်လိုက်ခြင်းဖြစ်သည်အငယ်24မှ25တပည့်တော်များသည်မကြာခဏအံ့ဩဖွယ်ရအဖြစ်ဆိုးနှင့်ကြုံတွေ့ကြရသည်ခရစ်တော်ပင်နှင့်ဆင်းရဲဒုက္ခခံရလေတပည့်တော်များသည်အဘဲကြောင့်မခံရကြမီနီအပိုင်ငယ်24နှင့်25တွင်တပည့်တော်များနှင့်သခင်များ၏ဆက်ဆက်မှုကိုပုံဥမာဖော်ပြထားသည်ကျမ်းပိုက်တွင်ပါရှိသည့်တပည့်အစီကံနှင့်အိမ်သားတပည့်တော်များကိုကိုယ်စားပြု၍စီရသခင်နှင့်အိမ်ရှင်သည်ကိုတော်ဖျားဖြစ်သည်တပည့်များသည်ဆရာထက်မကြီးနိုင်ဆိုခြင်းမှာတပည့်တော်များသည်ကိုတော်ဖျားတက်မကြီးမြတ်နိုင်အစီကံတပည့်တော်များသည်သခင်ကိုတော်ဖျားတက်မကောင်းစားနိုင်အိမ်သားများကိုဘေးလစေဘူးလားဤခေါနစ်ဖျားယူရများကစာတန်နှက်ဆရာကြီးဟုခေါ်သောစကားဟုခေါ်လင်အိမ်ရှင်ကိုတော်ဖျားသည်အိမ်သားများတက်ကြီးမြတ်သည်သခင်ဖျားကိုယ်တိုင်လူသားများ၏ငင်းပန်ခံရလေတပည့်တော်များငင်းပန်မှုခံရခြင်းသည်မဆန်အငယ်26မှ29တပည့်တော်များအားစိုးရိမ်ခြင်းမရှိဘူးအငယ်26 28 31တို့တွင်၃ချိန်တက်တိုင်းအားပေးထားသည်ပထမဆုံးအချက်မှာရန်သူများကိုမကြောက်ဖို့ဖြစ်သည်ယခုကာလတွင်တမန်တော်ကိုဖုံးအုပ်ထားသောကြောင့်လူများကမသိမမြင်ကြသို့သောမကြာသောကာလမှာရဲဝံ့ပြောင်းပြောင်းစွာပြောကြားကြရမည်ဒီသူပြောခဲ့သောစကားများကိုလှုပ်ဝှက်ခြင်းမရှိဘဲအော်ဟစ်ကြွေးကြော်ပြောဆိုကြရမည်အငယ်28ကြောက်ရွံ့ဆိုးရိမ်ခြင်းမရှိမီဒုတိယအချက်မှာအသက်ခံရမည့်အချက်ဖြစ်သည်လူသက်သမားများသည်လူခန္ဓာကိုယ်သာအလုံးစုံတတ်နိုင်သည်ခရိယံများအတွက်ခန္ဓာကိုယ်သေးခြင်းသည်မူစရာမဟုတ်အထူးသဖြင့်နာမတော်၌သေခြင်းသည်ပို၍မြတ်သေးသည်အပြည့်တူရိုက်ကြွေးကဝနေခြင်းလူနာယောဂဆင်းရဲဒုက္ခသေခြင်းမှာထာဝရဘုံတကူသို့ကူးပြောင်းခြင်းဖြစ်သည်လူစုများ၏လှုပ်ရက်သည်ခရိယံများအတွက်ဖျားသားဘဝသို့ကူးပြောင်းခြင်းဖြစ်သည်လူခန္ဓာကိုပျက်စီးခြင်းတကိုခန္ဓာနှင့်စိတ်ဝိညာဉ်ကိုငရေ၌ဖျက်ဆီးနိုင်သောသူကိုသာ၍ကြောက်ကြလောစိတ်ဝိညာဉ်ပျက်စီးခြင်းသည်အကြီးမားဆုံးသောဆုံးရှုံးမှုကြီးဖြစ်သည်ဖျားသခင်ယေရှုခရစ်တော်နှင့်ထာဝရကွယ်ကွင်းခြင်းဖြစ်သည်စိတ်ဝိညာဉ်ပျောက်ဆုံးခြင်းသည်တန်မှုမဖြစ်နိုင်သောပျောက်ဆုံးမှုဖြစ်သည်အပိုင်ငယ်28နှစ်ပတ်သက်၍ဂျွန်ခနော့ကဖျားသခင်ကိုစိုးရင်ကြောက်ရွံ့သူသည်ဘယ်သောအခါမှလူမျက်နာကိုမကြောက်ဟုဆိုသည်အငယ်29စုံစမ်းစဉ်းရခြင်းအကြသင်းလေတွေဒုက္ခပြည်လဲဝင်နေပါစေဖျားရှင်ကတပည့်တော်များကိုကွဲကွာဆောက်ရှောက်ပါသည်ကွဲကွာဆောက်ရှောက်သည့်အကြောင်းကိုစာကလေးပုံပြင်နှင့်ခိုင်းနိုင်ထားသည်ခြေနှစ်ပြားဖြင့်ဝယ်ယူထားသောစာကလေးပင်လင်းခမည်းတော်ဖျား၏အလိုတော်မရှိလေအမွေးတစ်ပင်မချွတ်အသက်မတည်ရဟုဆိုသည်
ဆရာကြီးတပါးကမူဘုရားသခင်သည်စကလေးအတုပကိုလည်းတက်ရောက်သည်ဟုဆိုသည်အငယ်30မှ31ထိုကဲ့သို့ပင်ဘုရားရှိသည်စကလေးအသက်ကံကြမ္မာကိုဂရုစိုက်လင်ဘုရားသားများမူကားဆိုပွဲရမရှိကောင်းပေါ်ရှိစံကြီးတမြင်မှဆ၍ရေတွက်သိရှိထားသည်လူစံကြီးတမြင်ကိုစကလေးတတ်ထတန်မိုးထားသည်တပည့်တော်တယောက်၏အသက်ကံကြမ္မာသည်စကလေးအပေါင်းထတန်မိုးကြီးပါသည်ထို့ကြောင့်အဖေရာကိုစိုးရင်ကြောက်ရတော်မူနှင့်အငယ်30နှင့်ထို့ကြောင့်လူရှိသူရှိတွင်တပည့်တော်များကစိုးရင်ခြင်းမရှိဘဲဝန်ခံမှုမသင့်ပေဘူးလားလောကသားများလည်းတွင်ခရစ်တော်ကိုရရဲဝုန်ဝန်ဝန်ခံသူများကိုတခင်ခရစ်တော်ကကောင်းဝင်နိုင်ငံရှိအဘဖျားသခင်ရှိမှပြုလုပ်လက်ခံမည်ဝန်ခံခြင်းဆိုသည်မှာစိတ်နှလုံးနှုတ်ဖြင့်သခင်ယေရှုကကယ်တင်ရှင်ဖြစ်သည့်ကြောင့်ဝန်ခံခြင်းဖြစ်သည်ထို့တိုင်းပင်တပည့်တော်က12ပါးတို့သည်ခရစ်တော်အားဝန်ခံခြင်းကြောင့်မာတူးရဖြစ်သွားကြရသည်အငယ်33လူလောကမှာခရစ်တော်ကိုလက်မခံနင်းပယ်သူသည်ကောင်းဝင်နိုင်ငံအဘဖျားသခင်ရှိတွင်ခရစ်တော်၏နင်းပယ်ခြင်းပြန်ခံရမည်ငင်းပဲ့ခြင်းဆိုသည်မှာလဲမိမိဘဝအတ္တတွင်ခရစ်တော်အားအတိအမတ်မပြုခြင်းဖြစ်သည်ထို့သူသည်ခရစ်တော်၏သင်ကိုငါမသိဘူးပါလားဟုသောစကားကြားရမည်ဤနေရာတွင်ဖော်ပြသောငင်းပဲ့ခြင်းဆိုသည်မှာပေတရု၏ငင်းပဲ့ခြင်းမျိုးမဟုတ်အချင်းသီလပွားတစ်ခုလုံးတွင်ငင်းပဲ့ခြင်းဖြစ်သည်ကာကြီးငင်းချမ်းရင်ပေးရမဟုတ်ဒါပေးရခန်းကြီး30ခန်းငယ်34မှ39အငယ်34ကိုယ်တော်ဖျားချွာလာခြင်းလက်တလောကြုံတွေ့ရမည့်ကျိုးဆက်များကိုမြင်တောင်ဖော်ပြထားသည်ငိမ့်သက်ခြင်းပြဖို့ရန်လာမဟုတ်ဒါပြဖို့လာခြင်းဖြစ်သည်ဟုကိုတော်ဖျားဆိုထားသည်ငိမ့်သက်ခြင်းပြဖို့အမှန်တကယ်မလားအေးခန်းကြီးနှစ်ခန်းငယ်14မှ30အငယ်35မှ39ဆိုလိုရင်းမှာခရစ်တော်နောက်သို့လိုက်သူများသည်မိသားစုများနှင့်ကွယ်ကွင်းရမည်မယုံကြည်သောသားအတွက်ဖခင်စိတ်ဆင်းရရမည်မလိမ္မာသောသားသမီးအတွက်ယုံကြည်သူမိခင်စိတ်ညင်ရမည်မလိမ္မာသောသမီးအတွက်ယုံကြည်သူမိခင်စိတ်ညင်ရမည်အသက်တဖန်မွေးဖွားခြင်းမခံရသောချိန်မှကြောင့်ယောကမစိတ်ဆနူးစနောက်ဖြစ်ရမည်ထို့ကြောင့်မိသားစုအရင်းနှင့်ခရစ်တော်အကြောင်းတွင်ရွေးချယ်စရာပေါ်ပေါက်လာမည်ခရစ်တော်နောက်တော်သို့အမှန်တကယ်လိုက်သူသည်နောက်ပိုင်းတန်ရောစဉ်အတွေ့ဒါမရှိသခင်ပြားသည်မိဘများအားသားသမီးများအပေါ်တွင်အုပ်စိုးဦးဆောင်လိုသည်တပည့်တော်ဖြစ်ဖို့ပေးဆရမည်အကြီးဆုံးသောတန်ဖိုးမှာမိသားစုဖြစ်စီမှုတန်ရောစဉ်ညှိတွင်မှုဖြစ်သည်ထိုအဖြစ်ဆိုမျိုးကိုယုံကြည်သူဘဝတတတွင်မကြာခဏကြုံတွေ့ရသည်အငယ်38သခင်ယေရှုကြွလာခြင်းသည်မိသားစုဖွဲ့နှောင်မှုမိသားစုအခွင့်အရေးမိသားစုဘဝကိုတမျှတိုက်ဖို့ဖြစ်စီမှုဖြစ်သည်ထို့ကြောင့်သခင်ယေရှုကမိမိလက်ဝါးကားတိုင်းကိုထိုင်၍ငါနောက်သို့မလိုက်တော်သူသည်ငါနှင့်မထိုက်တန်ကိုဆက်လက်မေ့ဆိုထားသည်လက်ဝါးကားတိုင်းဆိုသည်မှာဘဝအတိခံခြင်းဖြစ်သည်မိမိလက်ဝါးကားတိုင်းကိုထိုင်ခြင်းဆိုသည်မှာဘဝတတတစ်ခုလုံးကိုခရစ်တော်အတွက်ဆက်ကပ်ခြင်းခရစ်တော်အတွက်အတိခံဝင့်ခြင်းဖြစ်သည်တပည့်တော်တိုင်းခရစ်တော်အတွက်အသက်ပေးဆရသည်ဟုဆိုလိုခြင်းမဟုတ်ခရစ်တော်အတွက်အသက်ပေးဆဖို့ဝင်မလင်းခြင်းအမှုတော်အတွက်မိမိအသက်ကိုမနှံ့မျောခြင်းဖြစ်သည်အငယ်39ခရစ်တော်ကိုချီးမြှင့်လို့သူသည်ကိုကျိုးအတ္တကိုမျက်နာလွဲသူဖြစ်သည်မိမိအသက်ကိုတွေ့တော်သူသည်အသက်ရှုံးလည်မည်ငါကြောင့်မိမိအသက်ရှုံးတော်သူမူကအသက်ကိုတွေ့လိမ့်မည်ဟုသခင်ပြားမှာထားပါသည်လူပါတ္တတွင်ကြောက်ရွံ့ကုန်းဆုံးအရာမှာမိမိအကိုကျိုးအတ္တသာဦးစားပေးခြင်းဖြစ်သည်ဘဝဖြုန်းတီးခြင်းဖြစ်သည်တန်ဖိုးအကြီးဆုံးအတ္တသာမှာခရစ်တော်ထံသို့ဆက်ကပ်အနံခြင်းဖြစ်သည်မိမိဘဝအတ္တလောကအခွင့်အရေးဆုံးရှုံးတော်သူသည်ခရစ်တော်ထံပါမှအဖို့တန်ဆုလက်စာများပြန်လည်ရရှိပါသည်ငါတောက်ရီတစ်ခွက်ခန်းကြီး30ခန်းငယ်40မှ42အငယ်40လူတိုင်းကတပည့်တော်များ၏တရားဟောကြားချက်ကိုငြင်းပယ်ကြသည်မဟုတ်မေရှိယသခင်ယဝန္တာအားရကြိုးစိုးလက်ခံသူများရှိသည်တပည့်တော်များကိုကြိုးစိုးလက်ခံခြင်းသည်သခင်ခရစ်တော်ကိုကြိုးစိုးလက်ခံစေရလဲရောက်ပါသည်ထူးတမကသားတော်ကိုဆေးလွတ်တော်မူသောအဘဖျားသခင်ကိုလည်းလက်ခံရန်ရောက်ပါသည်တန်တမန်ကိုလက်ခံတော်သူသည်ထူးတမန်ကိုဆေးလွတ်တော်မင်းကိုလက်ခံခြင်းဖြစ်၍မိကောင်းစေတဟာဖြစ်ကြသောကြောင့်ထိုနိုင်ငံသို့ရင်းနှီးချစ်ကြည်စွာဝင်ထွက်လည်ပတ်ခွင့်ရရှိသွားပါသည်နှစ်ပြည့်တစ်ပြည့်ရှင်လန်းဝင်လန်းပေါက်သွားပါသည်အငယ်41ပရောဖက်မျက်နာကိုထောက်၍ပရောဖက်ကိုလက်ခံတော်သူသည်ပရောဖက်၏အကျိုးကိုခံရလက်တက်ထိုကြောင့်ကို AT Prison ကအီတိုဖွင့်ဆိုထားသည်ယူရလူမျိုးအတွက်ပရောဖက်ရာထူးသည်အကြီးမျက်ဆုံးဖြစ်သည်အဘဲကြောင့်ဆိုသောရှင်ဘင်မင်းများသည်ဘုရားသခင်၏စီမင်းအတိုင်းအုပ်ချုပ်ကြသည်ထိုစီမင်းကလနာများကိုပရောဖက်များကဘုရားသခင်ထံတော်မှခံယူကြသည်ပရောဖက်များသည်ဘုရားခင်ထံတော်မှလာသူများဖြစ်၍အခြားသူများနှင့်ဘုရင်များထံသို့ဖွင့်ပြပေးသူများဖြစ်သည်ပရောဖက်ကိုလက်ခံတော်သူသည်ပရောဖက်ခံစားရသောအကျိုးကျေးဇူးခံစားရမည်ဟုသခင်ယေရှုကမိန့်မှာထားသည်ပရောဖက်ကိုပန့်ဖို့လေထိုသူသည်လည်းက
ကိုနီပပူကြီးခံရမီတင့်ကိုတင်လဲစဉ်းစားဆင်ခြင်ကြည်ပါဒေသနာဟောကြားသူကဝင်ပန်သလားကိုကြီးသလားဒေသနာရှင်ကိုဆုတောင်းပေးသလားသူတပားကိုအားပေးချီးမွမ်းလဲတင်းဒီလဲကံသူအကျိုးပေးသူလက်ဆောင်ခံစားရမီတို့တော့အားပေးကူညီဖို့ချီးမွမ်းဖို့တာဝန်ပြတ်ကွက်လဲတင်းဆုလက်ဆောင်များလဲဆုံးရှုံးမီသူတပားကိုအားပေးအားမြောက်ခြင်းသည်မင်္ဂလာတပားဖြစ်သည်သူတပားဝတ်စားဆင်ရင်မှုအမှုအရာဟန်ပန်အနေထားနှင့်လေးတန်းများကိုမဝင်ဖန်ပါနှင့်ထို့သို့ပြောမည်အစားခွန်အားရသောအပိုင်းကိုနှုတ်ဖွင့်ချီးမွမ်းပါဝန်ခံမှာဤသူသည်တင့်ဝိညာဉ်အတွက်ဗျာဒိတ်ခင်ဆင်းလွတ်သောပရောဖက်ဟုတ်ပါသလားသူဟောပြောသောစကားသူ့လို့သူ့အမှုလက်တင်ခံတင်လင်သူသောအကျိုးရပါမည်ဖြောင့်မတ်သောသူ၏မျက်နှာထောက်၍ဖြောင့်မတ်သောသူကိုလှက်ခံသောသူသည်ဖြောင့်မတ်သောသူ၏အကျိုးကိုရလဒ်တန်းတချို့ကရုပ်ရည်တွင်ပြင်ခြင်းလက္ခဏာသို့မဟုတ်ရုပ်ဝတ္ထုပစ္စည်းများဖြင့်တန်မိုးဖြတ်တတ်ကြသည်အမှန်တကယ်စိတ်နှလုံးဖြောင့်မတ်သောသူသည်စိတ်နှလုံးနှိမ့်ချကြသည်တပည့်တော်ကဲ့သို့သောလူများအားပြုစုဆောက်ရှောက်ခြင်းသည်သခင်များကိုယ်တော်ကိုဆောက်ရှောက်ခြင်းဖြစ်သည်အငယ်50နှစ်တပည့်တော်များအဲဝတ်မခြင်းဘူးသူများကိုခရစ်တော်ဖျားကတတိပေးထားသည်ထို့သောခရစ်တော်၏တပည့်တော်မှတည်၍တခွက်ပေးကမ်းသောသူသည်သူသောဆုလက်ဆောင်ပြန်လည်ရရှိမည်ဟုသခင်ဖျားကမိန့်မှထားသည်သခင်ဖျားကတပည့်တော်12ပါးအားအိမ်တွင်တိတ်ခါရှိပြီးနေထိုင်သွားလာဖို့ဆုံးမဩဝါဒပေးလိုက်သည်သွားလျရာရာမှဆန့်ကျင်ခြင်းငြိမ်းချမ်းခြင်းဖန်ဆီးချုံနှောင်ခြင်းထောင်ချခြင်းခံရမည်ရုပ်စွာအဆုံးအသေးသက်ခြင်းခံရမည်သို့တော်လည်းသခင်များအတွက်သခင်များဘုန်းတော်ထင်ရှားဖို့အတွက်လှုပ်ဆောင်ခြင်းဖြစ်သည်ကိုမမေ့ကြနိုင်ဟုမှာလိုက်သည်